สีนาจูเปลูชิงาแท้กูดูอยู่ปกาตนะมาปาวูมองดูอยู่เยยวาเรกาไหวดูมันดาไกลทูอคารอโหเปยเยยวีลูลูสีนาเพเนปีราดาลูโดลูนิบันโมเมลู Make sweet, you'll be safe, and I'll be in your hands.
တိကောဇာတကရထုံ383ခုနှစ်ဥဒုခိမန္တဆောင်းဥဒုဆောင်းတွင်ကာလပြန်သူလက်ပြီးကျော်34ရက်2022ခုနှစ်တလပိုင်းဇန်နဝါရီလ22ရက်နေ့တနင်္ဂနွေနေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့မဟာမြို့နယ်နန္ဒဝန်လမ်းမဟာဝိတုဒ္ဓယံပါဠိတက္ကသိုလ်ရှိခြင်းတိုက်တက်ကြီးအတွင်စေရင်ကျင်းပါတဲ့ဓမ္မသဘင်ကျေးဇူးတော်ရှိဒီပိဋကရောဆရာတော်ကြီးရဲ့ယဟန်တခါရှုရတူနဲ့ကျောင်းတိုက်ဒီ53မြပြည့်အထိုင်မှပူဇော်ပွဲယခုနှစ်တနည်းတာအတွင်းမှာပရိယတိမွန်ဆောင်ပရိယတိအောင်မန်းကိုဆွန်မြန်းတော်မူခဲ့ကြအောင်တော်ဆန်းအောင်တန်ကတော့အရှင်ရတုအာချီးကျူးခွန်ပြုပူဇော်ပွဲထိုပူဇော်ပွဲထိုကုသိုလ်ကောင်းမှုတို့၌ဟောကြားအပ်သောပိဋကတ်သုံးပုံတို့တွင်သုတ္တန္တပိဋကတ်နိကေ၅ရတုတွင်တန်ယုတ်တနိကေသက္ကာရဝေကတန်ယုတ်ပါဠိတော်ထံကဒေဝပုဒ္ဓဝတ်အတ္တဒေဝပုဒ္ဓတန်ယုတ်အတ္တဝတ်မှာလာတဲ့စေတဝနာသုတ္တန္တဒေဝပုဒ္ဓတန်ယုတ်အနာထပိဏိကဝေမာလာတဲ့အနာထပိဏိကသုတ်တံထိုသုတ်တံတို့လာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တရားစကားတို့ကိုမြန်မာနာတို့ဖြင့်သိမ့်လျော့အောင်မြန်မာစကားတို့ဖြင့်တန်ဆာဆင်းရဲခွန်ချမ်းအပ်တော်ပီတိဖြစ်လွန်းလာပါတယ်တရားတော်တဲ့ဗန္တရားတော်နဲ့ပိတိမလို့ဖြစ်ရတာလည်းပိတိဖြစ်လုံးတာပါလေဆိုတော့ခဏခေါ်ကြနာကြရအောင်ဒီလျာတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားပြန်ဟောပြန်ပြောလို့သိရတဲ့တရားဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားတော်ဒီပြန်ဟောမှဖြစ်လေတော့ကြောင့်တရားပိုင်ရှင်အစ်စ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ္တအစခြေမဟာပဏာမဘုရားရှင်ကိုယ်ကြီးနဲ့သုံးချိန်သုံးကောင်းလက်အုပ်ချီမှုရှ िख ိုးလိုက်ကြပါအောင်ဆိုနမောတန္တာဘဂဝါကျော်အရဟံကျော်သမ္မာသမ္ဗုဒ္ဓံသာနမောတန္တာဘဂဝါကျော်အရဟံကျော်သမ္မာသမ္ဗုဒ္ဓံသာနမောတန္တာဘဂဝါကျော်အရဟံကျော်သမ္မာသမ္ဗုဒ္ဓံသာသာဟိတံဇေတဝနံဣတိတံဃနိသေဝိတံအဝုထံဓမ္မရာဇေနပိတိသင်္ဇနနံမမကမ္မံဝိသံသဓမ္မောသသီလံဇီဝိတမုဒ္ဓမံဧတေနမစ္ဆသုတ်ဆံတိနဂုတေနဒနေနဝတန္တမဟိပန္နိတောပောတောတံပတံအထမတနောယောနိတောဝိစီနေဓမ္မံဧဝံတထံဝိသုဇတိသာရိပုတ္တောဝပညာယသီလေနဥပသမေနသံယောပိပါရင်ကတောဘိက္ခုဧတံဝပရမောတိယနန္ဒမုတ္တအလင်းရောက်တဲ့အချိန်ဘုန်းတော်ကြီးမြတ်စွာဘုရားကသဝတိပြေမွန်စေတဝန်ကျောင်းတော်မှာတရင်တော်နနေဘုတော်အလင်းရောက်လာတော့တန်ခပရိသတ်ထင်မှာဘုန်းတော်ကြီးမြတ်စွာဘုရားကမိန့်ပါမယ်မြန်မာလိုပြောရင်တော့ညာကနှစ်သားတစ်ပါးလာသွားတယ်ဟောဒီစီရဝန်ကျောင်းတိုက်ကြီးကိုညာကနှစ်သားတစ်ပါးလာသွားတယ်ညာကနှစ်သားတစ်ပါးလာသွားပြီးတော့ဒီလိုလျှောက်သွားတယ်ဆိုပြီးပြောပြအရှင်အနန္ဒံအထင်မြတ်ကြီးလည်းရှိတယ်တခြားတန်ခါကမထင်မြတ်တယ်လည်းရှိဣဒံဟိတံဇေတဝနံမမသင်္ဇနဣဒံဟိတံဇေတဝနံဣတိသင်္ဃနိသေဝိတံအဝုဒ္ဓံဓမ္မရာဇီနံပိတိသင်္ဇနနာမမမမမီဘုရားတပည့်တော်ဤစိတ်တံစိတ်ပြီးစိတ်တံစိတ်ကို
ပီတိသင်္ဆနနံပီတိဖြစ်စေခြင်းကိုနတ်တန်တခါတန်းကောင်းရန်ကြွားလာပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုလျှောက်တယ်ဒီเจ้าတိုက်ကြီးကိုတပြည့်တော့ရောက်လာပြီးတော့ဒီเจ้าတိုက်ကြီးကိုကြည်ရတာပီတိဖြစ်လိုက်တာဘုရားနတ်သားဘာဖြစ်ဘာကိုကြည်လို့ဖြစ်ဒီလားရှင်ရနေနေဒီလူတွေအများကြီးဒီလူတွေကိုအင်ကိုပြန်ကြည့်ရင်ပီတိဖြစ်လာ။ဩဒီလူချားတဲ့ပြောရတယ်မဖြစ်ဘူး။ပီတိဖြစ်တာလားစိတ်မြတ်တာများ။အမှန်ကတော့လောကမှာစီဝါဥစ္စာရှာနေတဲ့ပုဂ္ဂိုလ်တွေဟာဟိုရိုးရိုးရှင်းရှင်းပြောပါမယ်။စီဝါမရှာဘူးလား။စီဝါဖြစ်ဖို့နဲ့ပီတိဖြစ်ဖို့နဲ့ဘယ်ဟာလွယ်ဟမ်ခင်ငိမ့်ကောပီတိဖြစ်ဖို့နဲ့စီဝါဖြစ်ဖို့နဲ့ဘယ်ဟာလွယ်တော့ခဲအဲ့ဒါမဖြစ်ရင်အဲ့ဒါမဖြစ်ရင်ပီတိဖြစ်တဲ့နဲ့စီဝါဖြစ်တဲ့နဲ့ဘယ်ဟာကအကျိုးရှိဘယ်ဟာကောင်းတမင်ခဏရစပြီးဘာဖြစ်အောင်လုပ်မယ်အဘိုးပြောတာမနက်ကဥပုံနေဈေးပိမ့်မှာပဲမသွားဘူးအာဝုဒ္ဒံတမရာဇီနာပီတိသင်္ဇနနာမမတပြီတော့ပီတိဖြစ်လိုက်တာတဲ့ဒီကြောင့်လည်းကြီးကိုကြည့်ရဒီနတ်သားကဘုရားရှင်ကိုယ်တော်မြတ်ကြီးသတင်းသုံးတယ်ဇီရုံအကြောင်းလိုက်ရောက်ပြီးတော့ဇီရုံအကြောင်းလိုက်ကြီးကြည့်ပြောတာအခုလည်းဒီကြောင်းတိုက်ကြီးမှာကျေးဇူးတော်ရှင်သာနာပိုင်ဆရာတော်ကြီးနဲ့တရင်တော်ကျေးဇူးတော်ရှင်ရောဆရာတော်ကြီးနဲ့တရင်တော်အောင်ကျေးဇူးတော်ရှင်တန်တော်ဆင်းဆရာတော်ကြီးနဲ့တရင်တော်ကျေးဇူးတော်ရှင်ရောဆရာတော်ကြီးနဲ့တရင်တော်တို့များရဲ့ဆရာသမားတွေတရင်တော်ညတန်းကောင်ညာလက်တွေရောက်လာပြီးရှောက်ချင်တယ်ရှောက်ပါပဲဒီကြောင်းတိုက်ကြီးကိုကြည်ရတာပါဖြစ်တယ်ပီတိဖြစ်လိုက်တာဘာလို့ပီတိဖြစ်တာလဲအဲ့ဒါလေဣဒံဟိတံဇေတဝနံဣတိသင်္ကနိတိဝိတံအာဝုထံဓမ္မရာဇီနပီတိသင်္ဇနနာမမကျောင်းတိုက်ကြီးကိုကြည့်ကြည့်ပီတိဖြစ်တာဘာလို့ဖြစ်တာလို့ဆိုဣဒံဟိတံဇေတဝနံဒီကျောင်းတိုက်ကြီးသည်အခုဆိုရင်ဝိသုဒ္ဓယပါဠိတက်ကကျောင်းတိုက်ကြီးဒီကျောင်းတိုက်ကြီးကဣတိတံကနိတိဝိတံဣတိအမိရတဲ့တံဃာတော်ဒီသတင်းသုံးနေကြလို့ဘယ်သူတွေသတင်းသုံးအဲ့ဒါတော့အရာသာပြက်လာဣတိတံကနိတိဝိတံတံဃာနိတိဝိတံသတ္တသင်္ကနိတိဝိတံဒီလိုမဟုတ်ဘူးဘုရားကဣတိလေးထည့်တာတန်ခါနိတိဝိတံတန်ခါတို့တွေတင်းသုံးနေတယ်ဘလို့တန်ခါနေလဲဆိုတော့ခုံပုတ်တနည်းပြောရင်တန်ခါဆိုတာအစုအဝေးကိုခေါ်တယ်ဣတိဣတိဆိုတာယတိလို့ခေါ်တာရှိတယ်ယတိပြောတာမဟုတ်ဘူးဒီနေရာမှာသီလအဓိကုသောအမြတ်တရားကိုရှာမိလေးရှိတဲ့သူတော်ကောင်းကိုဣတိသမာဓိအဓိကုသောအမြတ်တရားကိုရှာမိလေးရှိတဲ့သူတော်ကောင်းကိုဣတိပညာအဓိကုသောအမြတ်တရားကိုရှာမိလေးရှိတဲ့သူတော်ကောင်းကိုဣတိဒါတဲ့ပို့ပြီးတော့ပြောလူတို့ရဲ့ကုသလကမ္မပဋ္ဌာန်းတရား၁၀ပါးထဲလွန်မြတ်တယ်အဲ့ဒီသီလကုဏ္ဏတိပညာအဲ့ဒီအကျင့်တွေကိုကျင့်နေတဲ့အဲ့ဒီအမြတ်တရားတွေကိုမရရအောင်ရှာနေတဲ့ပုဂ္ဂိုလ်တွေနေစုပေါင်းပြီးနေတဲ့နေရာကိုခေါ်တာဒီစကလုံးလေးကိုထောက်တော့အဖြစ်ကိုရင်ဦးစင်ဆရာတော်တန်ခါတို့ဒီကျောင်းတိုင်းမှာသတင်းသုံးနေတယ်ဘာပဲရှာမြတ်တဲ့တရားပဲရှာပါပဲရှာအဲ့ဒါပဲမြတ်တဲ့တရားပဲရှာနေတာကိုအာယုံပြုတ်ပြီးတော့ဩဒီမှာခုနနာကြီးဆိုကိုယ်ယူဥစဉ်နေရစာအန်းနေပြီဖျံဝတ်တဲ့နေပြီဩဒီလူတွေခုနနာကြီးဆိုစာအန်းလာဖျံဝတ်တဲ့လာဩကိုရီးယားတက်ပါတယ်ဘယ်လိုကိုရီးယားတက်အဲ့ဒါပဲပီတိဖြစ်စရာအာယုံကိုအာယုံပြုမှပီတိဖြစ်မှာ
ပီတိဖြစ်စရာအာယုံကိုအာယုံမပြုတ်ရင်ပီတိမဖြစ်ဘူးစီးပွားဖြစ်မဲ့လုပ်ငန်းကိုရှာမှလုပ်မှစီးပွားဖြစ်တယ်လို့ပီတိဖြစ်မှကိုစဉ်းစားမှပီတိဖြစ်မှအဲအခုဒီလိုဆိုရင်ဒီလိုလေးအိမ်မှနေပြီးတော့အိမ်အကြောင်းစဉ်းစားရတာရဲ့အကြောင်းအကြောင်းစဉ်းစားရတာရဲ့ဘယ်ဟာပီတိဖြစ်အိမ်မှနေတဲ့အခါအိမ်အကြောင်းနဲ့အကြောင်းအကြောင်းဘယ်ဟာစဉ်းစားရတာများဘယ်လာမှအကြောင်းအကြောင်းစဉ်းစားပြမယ်လောဘနဲ့တချို့ကြောင်းလာပြီးအတင်းတုံနေတာလည်းတခုပဲကြောင်းကြောင်းမှာတော့ဘာမှစဉ်းစားစရာမလိုကြောင်းကြောင်းနေကြောင်းကြောင်းနေမှာတော့ကြောင်းစဉ်းစားစရာမလိုတော့ဘူးအိမ်လည်းရောက်တော့မိတ်ရောဣဒံဣဒံစေတဝနံဣတိတင်္ဃနိတိဝိတံအိုးဘုရားရှင်ကိုတော်မြတ်ကြီးကိုကြည်နိုးတဲ့ထဲကိုယ်လေဟောဒီပတိတော့အဲ့လိုမျိုးလေးလံထားတာတော့မရှိပြင်မယ်လို့ဒီလိုပဲဆရာသမားတွေကျေးဇူးရင်းနဲ့ပရိယတ်တိစာပြီးသင်ဟန်လေးချက်တိတလောက်လေးစဉ်းစားကြည့်တိတလောက်လေးစဉ်းစားကြည့်တန်ခမိတိဝိတာတန်ခတော်တွေသတင်းသုံးနေဆိုပြီးတာတပ်ပထဲထဲဒီနေရာမှာတခြားထဲထဲရတာ ਨੇ ဣတိလေးထဲတာကအရသာရှိတာသီလသမာဓိပညာတိကုသောအမြတ်တရားကိုရှာမိလေးရှိတဲ့ပုဂ္ဂိုလ်တို့သည်မြေကြီးပေါ့လူချင်းတူတူလူတော်ထဲမှာပြန်စဉ်းစားရင်တော့ပီတိဖြစ်ဖို့တော်တော်ရှာတာတင်္ဂသေးတွေတွေ့ဘူးလားအဲ့ဒါတော့ဘုံကြီးချက်ရောဖြေခံနေမှာပါခေပြော့တင်္ဂသေးတွေပဲလုံနေဘလို့နေမှန်းလည်းမသိဘူးတို့မြန်ကစကိုင်းတောင်ရုံသွန်တပန်ရစကိုင်းမြို့မှာနေလာတာတို့အီယံဝရီမြေပြီအိုးတောင်တွေထွန်းပြီးရေးကြတဲ့အခါတင်္ဂသေးတွေဘယ်ကနေရောက်လာမှန်းမသိကျော်ဟာလေးတဲ့တဲလေးကဝါးချောင်းလေး၃ချောင်းအထက်စုစည်းပြီးတော့ဒီလိုကန့်လန့်လေး၃ခုပဲဖြစ်တယ်လို့လေးမိုးတာထရန်အစုံလေးနဲ့တကယ်နဲ့ဗာနဲ့မိုးအိုးတင်္ဂတဲလေးဘုစုခယူတိတိလေးတွေဆန်ငါဖန်တာကဲအဲ့ဒါကြီးကြည့်ပြီးတော့အဲ့ဒါကြီးကြည့်ပြီးတော့ပီတိဖြစ်မလားဟမ်အဲ့ဒါကြီးကြည့်ပြီးသဘောကျမလားမကြဘူးမပြောနဲ့ဒီပြိတ္တမို့လို့အရင်တည်းကတချို့ငားများနေကြလူတွေကအမလီအဲ့ဒီတင်္ဂသေတွေတဲ့လိုက်ပြီးတော့ပိုက်ကူကြီးနဲ့များဖမ်းလိုက်ရရင်သူတို့ကငားများတဲ့လေးနဲ့ပဲများနေတာဟုတ်သူတို့ကသဘောကျတဲ့သူတွေပါတယ်တင်္ဂတွေကိုသဘောကျတဲ့လူတွေပါတယ်ဒါပေမဲ့သဘောကျတာပဲရှိတယ်ပီတိမဖြစ်နိုင်ဘူးအိုးသူတော်ကောင်းတို့ပီတိဖြစ်စရာအာယုံကိုတွေ့မှပီတိဖြစ်မှပီတိဖြစ်စရာကိုစဉ်းစားမှပီတိဖြစ်မှဟေးစီဝါရှာတာလူလောကနေစီဝါရှာအပြစ်မပြောပါဘူးစီဝါရအောင်ရှာတာရဲ့ပီတိဖြစ်အောင်ရှာတာရဲ့ဘယ်ဟာလွယ်စီဝါလွယ်ဟောရှာပီတိလေးဖြစ်အောင်ရှာစမ်းတကယ်ပြောရင်ဣတိသံဃာနိတိဝိတံအဲ့ဒါကိုအာယုံပြုနေတာကသံဃာလို့တည်တဏ္ဍာကိုအာယုံပြုလိုက်တာနဲ့တဏ္ဍာတော်တွေကဖယံတရားတဏ္ဍာယရဏ၃ပါးမှာတဏ္ဍာတော်တွေကဒီတရားပဲရှာနေတာဒီအမြတ်တရားပဲရှာနေတဲ့အတွက်ဒါတရားပါဓမ္မနုတ္တိဖြစ်ရောဖယံတန်းတော်တွေပဲလို့ဆိုပြီးတော့ဘုရားရှင်ကိုရမြကြီးရဲ့ဂုံကျေးဇူးတွေအာယုံပြုရင်ဒါဗုဒ္ဓနုတ္တိဖြစ်ဖြစ်လိုက်တာဗုဒ္ဓနုတ္တိဓမ္မနုတ္တိတဏ္ဍာနုတ္တိပိဋိတိဖြစ်လိုက်တာဣဒံဟိတံဇေတဝနံဣတိတဏ္ဍာနိတိဝိတံအဝဋ္ဌံဓမ္မရာဇီနပိဋိသင်္ဇနနာမမဒီနေရာမှာလည်းသဘောကျတယ်ဒီသူတို့လူတွေဆိုတော့နားလည်အောင်တော်တော်ပြောရမှာဓမ္မရာဇီနဓမ္မရာဇာဆိုတာတရားပင်တရားပိုင်ရှင်တရားကိုစီမံအုပ်ချုပ်ဝေဖန်နေတဲ့ဘုရားဓမ္မရာဇာဆိုတာဘုရားဒီနေရာမှာဘဂဝတ္တလို့မတုံးဘူးဒီနေရာမှာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုံဘုတ်တွေတခြားကမတုံးဘူးအာဝုထံဓမ္မရာဇီနဓမ္မရာဇီနဖះရှင်သည်လည်းပဲအာဝုထံဒီကြောင်းတိုက်မှာတရင်သုံးသည်ဖះရှင်ကိုယ်တော်မြတ်ကြီးလည်းဒီကြောင်းတိုက်မှာတည်းလို့ဖះအာယုံပြုပြီးပီတိဖြစ်တာကတစ်မျိုးသံဃာကိုအာယုံပြုပြီးပီတိဖြစ်တာကတစ်မျိုးဒီနေရာမှာဓမ္မအာယုံပြုဖို့ကြတယ်ဒီသံဃာတို့တည်းတရင်သုံးနေတာအလားတနေတာမဟုတ်ဘူးဤသည်ဒီနေ့တမန်တော်ပြညာအမြတ်တရားတွေကိုရှာနေတာအလိုလိုဓမ္မနုတ္တိဖြစ်ဖယားရှင်ကိုယ်တော်မြတ်ကြီးအာယုံပြုပြန်တော့လည်းပဲဣတိပိသောဘဂဝါအရဟံတမန်တံဘုဒ္ဓံအစရှိတဲ့ဂုံလေးကိုမဆို
ธรรมราชาဆိုတဲ့အဲ့ဒီဂုံဘုကညုံတာတရားပင်တရားကိုကိုကိုတိုင်းသိကိုကိုတိုင်းစီမံကိုကိုတိုင်းအုပ်ချုပ်ကိုကိုတိုင်းခွဲဝေးကိုကိုတိုင်းတရားနဲ့အေးချမ်းအောင်ဆောင်ရွက်နေတဲ့ဘုရားရှင်ဘုရားမြတ်ကြီးဘုရားတန်တပြည့်တန်ဃာတွေသတင်းသုံးနေဆိုတော့အိုးဘဂဝါခုံတော်ရဲ့အနက်အဓိပ္ပာယ်အများကြီးရှိပါလားလွယ်လွယ်ပြောရင်တန်ត្រာကိုချိုးဖြက်ပြီးတော့နိဗ္ဗာန်တော်ကိဋ္တိတံကိုတတ်တာမျိုးလေတစ်ပိုင်းဒါလည်းခေါ်ဘုံကြီးတာလေဒါမြင့်ဘုရားရှင်ကိုတော်မြတ်ကြီးရဲ့ဒီပိသံဃာကလည်းဒီကြောင်းတိုင်းမှာတရင်သုံးနေတာဓမ္မရာဇာလို့ပြောတဲ့အတွက်ဘုံကြီးတဲ့သူလည်းပဲတရားမြတ်လို့ရမယ်ဘုံမကြီးတဲ့သူလည်းတရားမြတ်လို့ရဒီကြောင်းတိုင်းကြီးမှာတရင်သုံးနေတဲ့ပုဂ္ဂိုလ်တွေဟာတရားမြတ်လို့တဲ့သူတော်ကောင်းကြီးတွေပဲသူမြတ်ကြီးတွေကြီးပဲဘုံကြီးတာမကြီးတာလားလားမမဆိုင်ဘုံကြီးလို့သူများကြီးညိုရင်ကြီးညိုမကြီးညိုရင်နေဘုံမကြီးလို့သူများကြီးညိုရင်ကြီးညိုမကြီးညိုရင်နေဘုံကြီးတယ်ဆိုတာမျိုးကိုခေါင်းထဲကိုမထည့်ဘူးဘာလို့မထည့်လဲဓမ္မရာဇာရဲ့သားတော်တွေဖြစ်လို့ဓမ္မရာဇာရဲ့သမီးတော်တွေဖြစ်လို့အဲ့လိုပြောတော့နားရှုံတာဟုတ်ကဲ့ဖယားသားဖြစ်ချင်းဘလို့နေရမှာဖယားလည်းခေါ်တယ်လို့နေပေါ့ဖယားပြောတယ်လို့နေပေါ့ဟုတ်တယ်မလားတရားပိုင်ရှင်ရဲ့သားဖြစ်ချင်းဘလို့နေရမှာတရားရှိအောင်နေအခုကတရားရှိအောင်နေတဲ့ပုဂ္ဂိုလ်ကြီးလို့အာယုံပြုကြတော့ပီတိဖြစ်နေတာဣတံတံစေတဝဏံဣတိသင်္ကနိတိဝိတံအဝုဒ္ဓံဓမ္မရာဇိနပီတိနိဇနနာမမဒီကြောင့်တည်းဒီမှာဘုရားရှင်ကိုယ်တော်မြတ်ကြီးလက်တည်သုံးနေတယ်ရှင်သမောင်းရုပ်မွားတော်မြတ်ဘုရားကုံတော်အာယုံပြုဥဒိတစေတိဒီကြောင့်တည်းဒီမှာတည်သုံးနေတယ်ဘုရားကဲ့သို့ကြီးနိုးလေးစားရတဲ့ဆရာသမားတွေလည်းတည်သုံးနေတယ်တွေ့ကြည့်ပါဦးကျောင်းတက္ကသိုလ်မှာနေတွေ့ကြည့်ကျောင်းတိုက်တည်တဲ့နေ့ဘယ်နှနေ့ရှိလဲဟမ်မဆန်းနေမဟာဝိတ္တရာပါဠိတက္ကသိုလ်ကျောင်းတိုက်ကြည့်ဘယ်နှစ်ကိုကျောင်းတိုက်တည်တာလဲဆိုတို့နေနေမေ့စရာဒီကျောင်းတိုက်တည်တဲ့နေ့မှာတို့မွေးတာတို့တက္က53နှစ်ပဲဒီကြောင်းလိုက်တည်တဲ့နဲ့မေးစရာမှမလို့ဒီကြောင်းလိုက်ကြီးတည်တော့ကတီကာဆက်ကဒီဆောက်ဦးတွေရှိလားဒီလိုမဟုတ်ဘူးဒီလိုမဟုတ်တောင်ကုန်းလေးဖြူရတာနဲ့နေရာလေးရှင်းရတာနဲ့အဲ့ဒီတော့ကဒီကြောင်းလိုက်ကြီးကိုချွေးနဲ့ရောတွေးနဲ့ရောအိုးဝတ္ထုငွေကြီးနဲ့ရောအကျဉ်းနဲ့ရောဒီကြောင်းလိုက်ကြီးအတွက်ဘုရားတရားတန်ခါကိစ္စဘုရားကိုကြည်ညိုတရားကိုကြည်ညိုတန်ခါကိုကြည်ညိုတဲ့ကြောင်းတကံတကမတွေဒီကြောင်းလိုက်ကြီးကိုမစခဲ့ဘူးလားစခဲ့တယ်ခုရှိသေးလားတချို့ရှိချင်းရှိအောင်ပါ53နှစ်ဆိုတော့အေးအဲ့ဒါတော့စိုးစိုးပြောမလို့မပြောနိုင်ဘူးဒီပွဲမျိုးကဒါအရေးကြီးတယ်ဒီလိုကြောင်းတိုက်အထိမ့်မှပွဲတွေဆိုတာပြောလို့ဆိုတော့ကို့မိဟောင်းပါအောင်ဆရာသမားဟောင်းဆွေဟောင်းမိဟောင်းတွေရှိတယ်ဒီကြောင်းတိုက်ကြီးမှာဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပါနဲ့ထောက်ပံ့လာခဲ့ကြတဲ့ကြောင်းတကာတကမာတွေယဟန်တကာတကမာတွေဥပန္ဒကဥပန္ဒကိတွေအဲ့ဒီပုဂ္ဂိုလ်တွေတမလွန်ဘဝရောက်သွားလို့နတ်ပြည်ထဏနတ်လောကရောက်နေတရားနာလာဖို့ဖိတ်ခိုင်းမလို့မေ့သွားတယ်အခုတရားနာကိုယ်ဆွေတွေမျိုးတွေဖိတ်ခဲ့လားမဖိတ်ပါဘူးကိုတော်မနေထားလားသူများဖိတ်ဖို့နေတယ်တန်တကိုတော်မနေထားလားသူတို့တွေလည်းသူတို့ကြောင်းလိုက်ကြီးဟာတို့ဘယ်နှစ်ကဘလို့တီထောင်နေတာတို့ဘယ်နှစ်ကဘလို့အာဆွန်နေကတာတို့ဘယ်နှစ်ကကြောင်းလိုက်ကြီးလူတာတို့ဘယ်နှစ်ကကြောင်းဝေယဝဆာလုံးတာတမန်ကနတ်ပြည်ထဏနတ်လောကနေသူတို့မသိနဲ့သိတာသူတို့လည်းတရားနာလာခြင်းမှာပေါ့ဖိတ်တာဖိတ်တာတရားနာတာတတ်တာဖိတ်တာလည်းသူတို့ပြီးတာအများကြီးမှာဟုတ်ကမ္မဝိဇ္ဇာစဓမ္မောစသီလံဇီဝိတမုဒ္ဓမံဣတိနမစ္ဆံသုဇံတိနဂုတိနဒနိနဝံဒီကရတပိုက်ပြီးတော့နောက်တစ်ပိုက်ပြန်လို့ရှိဘုန်းတော်ကြီးမြတ်စွာဘုရားပြောတယ်ညသံကံရမှာနတ်သားတစ်ပါးရောက်လာပြီးရှောက်တယ်သူပီတိဖြစ်လုံးလို့ပါပီတိဖြစ်လုံးလို့ပါဆိုပြီးလျှောက်တာဘာလို့ပီတိဖြစ်တာတော့ဆိုတိဒီကြောင်းတိုက်ကြီးမှဒီလိုတန်ခါတော်တွေတရင်သုံးနေလို့နေဒီကြောင်းတိုက်ကြီးမှဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတရင်သုံးနေလို့သုံးဘုရားနဲ့တန်ခါတရင်သုံးနေရင်တရားလည်းပဲတရင်သုံးကိန်းဝတ်စံပေးနေပြီအဲ့ဒါကြောင့်ကိုပီတိဖြစ်တာလေပြောလို့သာပြောရပါအိမ်ကြတော့လေဘုရားကရုပ်ွားတော်ပဲရှိရုပ်ွားတော်က
Sindhu la ima. Jauh waro na sindhu na du la. Mama du ure malu mudu la. Sindhu pun du la lo sindhu. Sindhu pun terang tu la lo sindhu. Jauh waro jalo di yuku puat ala biasa kurumnya di tanah. Yuku le puat ala kongnori ule. Puat ala. แต่มันมองอย่างดียกวันเราก็มีมีดอกพยานกุนอริกุฏนั้นมาปัวบัวลายเอานั่นก็ยกบัวยกบัวเราสมัครพยานกุนอริกูกว่าปัวมีมากูเองมาพยานเลยตระเรียนตรงเนี่ยตระเรียนตรงเนี่ยตั้งงานเลยตระเรียนตรงเนี่ยสุดามาพิจารณาพยานเนี่ยตั้งงานตระเรียนตรงเนี่ยยันดีตั้งกูอายุพิบิปีดีพิจารณาการมันวิสาสะดัมมัสสะดีลังดีลังสีวิตะมุกดัมมัน ที่นี่มันปานีรมันดีมีอยู่เลยอีดีน่ะเมื่อสันตุสันติน่ะกุฏินะเดลีน่ะวะที่ตั้งงานเราดีที่ตั้งงานเราดีกูชี้เลยยังน่ะพิจารณาเช่นยังจีริเลยเช่นอนาคตปกติการรักกันปกติตัวเราฟังปกติอริยปกติกิริตาทักดูเส้นเจนีเรปกติเลยเช่นน้องส่งปุถุชนพิจารณาพิจารณาคนเราเมื่อกี้ยังอวดตาเอากิริตาเรื่องเส้นเจียงเจนีนะ เอรังกุฏิเดนนัดดังกันเอรังกุฏิเดนพยัญชนะมีอันจีกันดีเดียกุเซงฮอดีกันมันวิจารณ์ซะธรรมะซะดีลังจีวิตะมุกดะมันอีดีนั้นไม่สันตุสันติโกนักกุฏินั้นเดนีนั้นว่าเกิดยังเลเป็นสูเรกันในสิ่งเจ้าด้วยวิจารณ์ยังเลเป็นเมรีวิจารณ์ในสิ่งเจ้าด้วยธรรมะยังเลเป็นยึดในอัตมาลีสิ่งเจ้าด้วยดีนั้นยังเลเป็นดีนั้นไม่ใช่เพียงอยู่ยันได้ กองตัวอีดีน่าไม่จำต้องจำดีน่ากดีน่าดันนี่น่าว่าอีดีน่าอีดีฮิดไม่ฮิอีสุเกเดแต่ยังดูจังไม่จำตัดดวงดูติดต้องจำดีสิ่งเจียรลีกงอีสิ่งเจียตั้งชินเนี่ยบอกว่ากูอยากชินเนี่ยสุยเนี่ยไอ้ที่บอกว่าเบี้ยวเกเดแต่ยังลีมูจังนะสิ่งเจียบาลีน่ากดีน่าดันนี่น่าว่ากดีน่าอันนวยจังนะกอง แต่นี่นั่นว่าสิว่าอุตสาหกรรมนั้นต้องจันทร์ดีสิ่งเจียจ้าดามหกบาลีพี่โอ้ยกูยังอุตส่าห์รู้ตั้งนานแล้วดิแต่ยังต้องได้จังได้จีมากิริตาสิ่งเจียบีแต่ยังดูยากเลยสุดาเชื่อมีมีโอกาสพิจารณาได้ดูมันยามยามเลยรู้มาบ้างเสียดายมีโอกาสพิจารณาได้ปกติพี่บีมายามเลยรู้เนี่ยมาบ้างปูน้ำมีแต่จุ่มมีโอกาสพิจารณาได้ดูมาลู เฮ้กี่ดารีสิ่งที่องค์จูซาร์เรียกค่ะในวันก็ยังองค์จูซาร์เรียกค่ะอเมียวหน่วยเนี่ยใช่ไหมไม่ใช่ไม่ใช่นะตอนนี้นะว่าสิว่าอุตส่าห์เนี่ยใช่ไหมเพราะฉะนั้นฉันน่ะเดี๋ยวดูมันเดียร์ยามเอารมณ์หูเพราะฉะนั้นสิ่งที่เดี๋ยวดูมันเดียร์ยามเอารมณ์เลยมหูเพราะดูมันกี่ดารีสิ่งที่บิดเดียร์ยามมาเลยแต่ตอนนั้นผมก็ยังกันเดี๋ยวกูยังอุตส่าห์ชินตามันในยังหันตั้งกันเชื่อมยันตัวดี ที่เส้นวันไล่ลีซ่าดอมูจักลีกงีแต่นี่จะเย็ดแต่ไม่เน็ตแต่ไม่เน็ตแต่ไม่เน็ตสักการจีเรดูโกเงเรดูเรกาลีซ่าดอมูจักลีกงีจีเรดูเรกาเงเรดูเรกาตั้งนั่งกรุณาเนี่ยสองชั่วดอมูจักลีกงีฉันนั่นเนี่ยดูเงินแล้วดูกุญแจยังไม่มีอยากรู้จีเรดูวัดแล้วเนี่ยดูกุญแจยังไม่สลามมีเพราะฉะนั้น ฉันได้ยาดูจีเรอุสานได้อภิโกงในจีเรเอ็ดได้วัดหลานลูกอันได้อยู่ไอจีมาวัดหลานลูกอันลูกมีเงินหลานละมั้งสักเอ็ดคุกโก้จังโก้พี่เบี้ยวเนี่ยจีนเราเชิญทางซุนเรามาดูด้านตรงนี้เชิญเราจีทำมาตั้งแต่นั้นก็ยังรู้ที่จังได้มากูฮะแต่ลงกูพอดอสิกูเลยจังได้ก็กูแต่ลงกูเต็มหัวเต็มจี จีนเนี่ยมันเสียงวงมันเสียงวงมันเสียงวงมันเนี่ยชอบยังชอบนี่เนี่ยคู่แบบว่าต้องเจอหน้านี้ด้วยบาดบ่จ่าเราต้องสระเอ็ดได้กูว่าอินเจเนียร์ภาษาอังกฤษพี่ดีนี่นะอินเจเนียร์สุดเลยอยากดูเลยสิอยากได้ยังไงมาสู้วายนี่นะพวกอยากได้ยังไงมาสู้กูไม่เอาไม่เอาบ่กูอู้อู้จะไปนี่นะบ่อู้จังเลยเลยยอมตอนนั้นผมเลยยอม อินเจเนียร์สุดเลยไปยอมตอนนั้นดีหรอ
ပတ်စံရှိတယ်မရှိဘူးဆိုတော့ဘေးရောက်တော့မှမသိဘူးအဲ့ဒါကအရာသာရှိတာယာတူးဆိုတော့လည်းဘေးရောက်တော့မှမသိတော့တန်တနာနေပင်မှာရောက်လာရင်ဆရာကောင်းကမကောင်းတွေနဲ့တွေ့တဲ့အခါမှာဟေးဆင်းရဲချမ်းသာဘာကမှမဆိုင်ယာတူးကြီးနေပါမှာမဆိုင်လောကီဂုံပုတ်တွေပါမှာမဆိုင်တော့ဘူးတန်တနာပုံရောက်လာရင်ကိုယ်တော်ကြာတာရှိသေးတယ်အရောကရတဲ့ညတော့ဧကနာပါရောဧကနာလာသဒ္ဒလီတန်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 တာဒါတွေကိုစာမေးနေတဲ့သူတွေသိတယ်လူတွေမသိသူတို့လူတွေသိအောင်ပြောရင်တရားကြီးကရမ်းမှသင်ရတာကိုယ်ပရမဥဆုံးစာလိုက်ညကြတော့စာအကြောင်းတက်တာပေါ့ဒီမှာလို့စာအကြောင်းတက်တက်တော့အဲ့ဒီသုံးစင်ဆိုတာကြည့်ရတယ်အတော်ခရသင်ရတော့အခရာပါရရောဤကဆလာလီတန်တတော်တန်တော်ရအတာအလုမတတဲ့ရတဲ့စာနေအဖြစ်ကြည့်ဘယ်သူနဲ့ကြည့်ရလဲဆိုဆယ်နှစ်သားကိုရင်လေးနဲ့ကြည့်ရကိုက25နှစ်သူက10နှစ်အိုးကိုရင်တည်းတောက်ကိုက25နှစ်ဆိုခွာလိုက်တာဒီဖုံးကြီးစားလေးကလည်းတစ်ခါမှမကျက်ဘူးခက်ကလည်းခက်မနေကျက်အာဘလောက်ထိကိုကျက်တယ်ဆိုကုဒီတက်လဲအရောရောရောလုံးယူရမယ်ကိုရင်ဒီလိုကိုရင်တလောက်တောင်စားရတာဘလို့ကျက်ဟာဦးစင်းကလည်းဒီလိုကျက်ပဲဘလို့တော့ဒီလိုဆိုတာပြောဒီလိုဆိုတာချုပ်တော်တို့ကိုရင်အော်တို့အော်ပေါ့တယ်အဲသူ့အော်တို့အော်ဆိုတော့ကိုလည်းအော်ရတော့ပေါ့အယွေးကြီးတဲ့ငယ်တာနဲ့မဆိုင်ဘူးဆိုချမ်းသာတာဆင်းရဲတာ ਨੇ မဆိုင်မှုသာသနာမှာလုံးလုံးမမဆိုင်လူလောက ਨੇ မတူတာကိုအရာတာရှိတာကိုယ်နဲ့သာသနာပေါင်းရောက်ချင်လူလောကလုံးကလက်သမားပြန်တထောင်လို့ရှိတဲ့တပည်ကြွားလိုက်ကိုကြောင်လက်ပြရွှေသီးငွေသီးဘလောက်ထိစိတ်ပြက်လာတော့ဆိုရင်စိတ်ပြက်တဲ့အကြောင်းတွေတော့မပြောနဲ့ဘာဖြစ်လို့ဆိုအရာရှိလူကြီးတွေနဲ့ဆိုင်နေပြောမကောင်းဘူးစိတ်ပြက်တော့အကြည့်လို့နှုတ်ဆုံးတခြားအကြောင်းရှိတာနေတိုင်းနေတိုင်းဥပုသ်ဆောင်နေဘလောက်အလုပ်ကြီးလုပ်နေကိုနေတိုင်းနေတိုင်းဥပုသ်ဆောင်နေတန်းတန်းမောင်ရောက်ချင်တာဘုန်းကြီးဝတ်ချင်အစမ်းတော့ငါတို့ဥပုသ်နေဆောင်နေနောက်ကြအဖေဥပုသ်ဆောင်နေနောက်ကြတော့နေတိုင်းဆောင်ကိုကြည်ရင်အောင်ထားတဲ့အင်ဂျင်နီယာအကြောင်းအောင်ထားတဲ့သူတွေကကြည်ရင်ကျူရှင်အလကားပတ်စံမယူပဲတင်ပြီးအဲ့ဒါကိုနေတိုင်းဥပုသ်ဆောင်မမီတဲ့အမေရဆဆောင်လုံးကတော့ပေါစီပေါစီနဲ့ဆူတာဒီတော့မှပဲတော့အလုကလုပ်ဥပုသ်ကဆောင်နောက်ကျသူမနေနိုင်တော့ငချင်းွက်ကြီးနဲ့ခိုင်ခိုင်ဖြော်ရေးပကိုင်းအဲ့ဒါနဲ့တန်မြာကြီးအမြဲဖြော်တတ်နေတိုင်းဥပုသ်ဆောင်ရုံနဲ့မကောင်းအလုသွားပြီးဆိုပတ်စံအေဂျူမသွားဘူးပတ်စံပိုင်ဟိုကစားခြင်းတရားစားခြင်းအမှန်ကရှုပ်လုံးလို့လူပြည်စိုင်ထိုင်ကုန်ထိုင်လက်ပတ်နိုင်လက်ပတ်မပါလက်ပတ်နိုင်မပါရင်အရှင်ဖျက်အလုံးလို့တော့ဘယ်လိုလုပ်မနာကြီးဘယ်လိုသိဘာခက်တော့ဘေးလူတွေပတ်တဲ့လူမေးလိုက်ရောပေါ့အဲ့ဒါကိုယ်ကိုဆုံးဖြတ်ပြီးအဲ့လိုနေလာတာဟောတန်တနာပေါင်းရောက်သေးရောက်ရောယာဒူးကလည်းဘာကမှမဆိုင်စီဝါချမ်းသာတာကလည်းဘာကမှမဆိုင်အသက်ကြီးတာငယ်တာနေလေဘာမှဆိုင်အရာသာရှိတာအဲ့လိုနေရတာသံသနာပုံလေးရောက်တယ်လေဆရာလေးတွေပြောလို့တော့မကောင်းတော့ပါဘူးဟိုဒီလက်ရှင်ဆရာကြီးဆရာလေးတွေထဲမှာဟိုချမ်းသာတဲ့လူကဝတ်တာလည်းပါတယ်ဆင်းရဲတဲ့လူကလည်းဝတ်တယ်ပါတယ်ဘယ်နှမျိုးပါဘယ်ဟာပိုဦးစားပေးချမ်းသာတဲ့သူကိုဦးစားပေးလိုက်တာနဲ့လည်းပြိုင်နေအလုလုကိုသာသနာအပြင်ပဲရောက်သွားလိမ့်မယ်ရောက်သွားတဲ့လူတော့မပြောရဘူး။သာသနာဆိုတာအမျိုးအနွယ်နဲ့ဆိုင်တာ။ယာရုကုံသိမ့်နဲ့ဆိုင်တာ။ဆင်းရဲချမ်းသာနဲ့ဆိုင်တာ။နာဂုဒ္ဒီနာဒနေနာဝဟဲကြည်ညိုစရာကောင်းတာကအဲ့ဒါအဲ့ဒါကိုကြည်ညိုလုံးလို့တို့သာသနာမှာတဖြည်းဖြည်းချင်းပြောလာ။လူတို့ထဲမှာကယာရုရှိရင်တစ်မျိုးချမ်းသာရင်တစ်မျိုးဟိုဟန်တစ်မျိုးဒီဟန်တစ်မျိုးနဲ့ရှုပ်လွန်းတာ။သာသနာကောင်ကြတော့ရှုပ်လာ။ရှင်းရှင်းလေးပဲ။ကဲယောဂဒီတရားနာတဲ့သူတော်ကောင်းတွေရှုပ်တာနဲ့ရှင်းတာနဲ့ဘယ်ဟာကြလဲဟမ်ရှင်းတာပါဘူးပါပဲနှက်ဖြန်ငါစားပြီးအပေါ်ဖြူအောက်ဖြူပဲဝတ်တော့ရှင်းနေကြိုက်တယ်ဆိုဘာအယောင်မှလည်းမပါဘူးဘာအဆင်းမှလည်းမပါဘူးဘာအပွင့်မှလည်းမပါဘာတွလို့တွဲလို့မှမပါဘူးအရှုံးနဲ့အရှင်းနဲ့ဘယ်ဟာကြလဲဒါပေမဲ့နှက်ဖြန်စားဘာဝတ်မလဲရဘော
ยอราตะชาตูรู้จีบีปิติဖြစ်เสียမကောင်းဘူးတို့ဒီဒီဝိသုဒ္ဓမဟာဝိသုဒ္ဓအောင်ចောင်းလိုက်ကြီးပဲជីပြီးပิติဖြစ်တာပဲကောင်းတယ်စိတ်ကတရားဟောနေသူတို့ပဲရောက်သွားရင်ကိုယ်ပิติကယော့ယော့သွားအခုပิติဖြစ်ပြီးမြောက်တော့မြောက်တော့ဖြစ်မယ်လှုပ်လိုက်သူတို့အကြောင်းစဉ်းစားလိုက်ပြန်ဣကြသွားလိုက်အော်အမှန်ကတော့ရှုပ်တာနဲ့ရှင်းတာနဲ့ဘယ်ဟာကောင်းโอเคไอ้ผีเนี่ยตัวนี้มัตตยะอกลงกระดงโดหอมดิอเปียวตะชะอลุตะชะดายะไม่ชุบแล้วชุบล่ะตัวก็ตัวมาชุบอ่ะแล้วเลยชวนอะก็ตะเมียวก้าวย่าอะก็ตะเมียวผ่าวย่าอะก็ตะเมียวถ้าเนี่ยชิ้นน่ะใจเปียวพอดีดิกัมมังวิสังสะธัมโมสังตีลังสีวิตะมุฏฐมังโอ้ตูรอกองโดฮอดิ4မျိုးมาจี้ကိုယ်ကိတ္တနာတွေကိုစင်ကြယ်စေတာနိဗ္ဗာန်ရောက်စေတာဒီလေးမျိုးအရှုပ်တွေကိုရှင်းစေတာဒီလေးမျိုးကာမံကိုယ်စေတနာကောင်းဝိဇ္ဇာဝိဇ္ဇာဉာဏ်ပညာဓမ္မောစာတမာတိအချမ်းဉာဏ်တမာတိနဲ့အချမ်းဉာဏ်သီလဇီဝိတမုဒ္ဓမံတမာအာဇီဝထိုက်လောက်တဲ့မကင်ထိုက်လောက်တဲ့သီလစေတနာရဲ့ปัญญาเยตมาติเยตีละเยบะนะမျိုး4မျိုးကိုတဏ္ဏမှာตีละတာရှိသမ်းမှာตีละမစင်ကြယ်တာတွေပျောက်သွားသည်ကိုတဏ္ဏမှာตมาติတာရှိသမ်းမှာစိတ်မစင်ကြယ်တာတွေပျောက်သွားသည်ကိုတဏ္ဏမှာปัญญาတာရှိသမ်းမှာกิเลสတာမစင်ကြယ်တာတွေပျောက်သွားတယ်ပြောလို့သာပြောရတာပါဒီတရားဟောတာဒီចောင်းလိုက်ကြီးမို့လို့တန်ခါဆိုအာယုံပြုတ်ပြီးတော့ဘုရားတရားတန်ခါကြီးညိုလုံးတော့တာဟောရတာလူတွေနားထဲကြတော့ဝင်ပါမှာလူတွေနားထဲကြတော့ဝင်ပါမှာဘာလို့တော့ဆိုတော့သီလတမာတိပညာပြောရင်လူတွေကတိတ်ခုပဲကြည့်ပါလေငြိမ်းနေတယ်မဟုတ်ငါစားဘူးလားအစ်စ်တောင်းဘူးလားစေတောင်းလို့လားမွေးရတဲ့ပွဲဘလားဟမ်300ကဲ300ပဲထိုင်အဲ့300မွေးရတဲ့ပွဲဘလောက်လဲ300အကျော်နဲ့300ထားလိုက်300ရောင်းတူဝယ်သူဘလောက်နဲ့ကျင်းလိုက်အဲ့စာချုပ်ချုပ်တုံးကအစ်စ်အည်ထက်တောင်းတယ်လို့ပါလားကဲအဲ့ဒါကုသိုလ်လားအကုသိုလ်လားဟမ်ပြောလို့သာပြောတာသူများပြောရင်ကိုကကိုအကြောင်းကိုပြန်တရိရတယ်ကိုလေးမန်လေးကြောက်တဲ့တုန်းကညစာကျက်တယ်ဆိုရင်ဆက်နိုင်တစ်ချက်စာကျက်ရင်ဆေးရုံကြီးတောင်ပဲမှာမုံငါတော်တော်တောက်လို့ရှိတယ်သူများတွေကလည်းဖိတ်တော့ကိုကမုံငါတော်တယ်ညလုံးမောင်မုံငါစာရှိတယ်တခါလေးစမ်းလာမိတယ်ဒီအစ်စ်တောင်းတာကိုကပဲစာတာကိုယ်ဘာလုပ်လိုက်တော့ဆိုတော့ဘုရင်ကတပွဲဘလောက်လဲအဲ့တော့တို့တော့တချာအာမဟုတ်ဘူးအဲ့တော့တစ်ဖက်တစ်ခွက်တမမမဟုတ်ဘုရင်ကတပွဲငါမှုအကျော်နေမှာဘလို့ဘုရင်ကတောက်ပုံလေးပြောပြောဘုရင်ကတောက်ပြီးခွက်ထည့်ပြလိုက်ခွက်ဆိုရောက်ချုံကြီးနဲ့ထည့်ပြန်ဘုရင်ကပုဂံလေးယူပြီးတောက်မြတ်တောက်ပြီးတော့တဝက်လောက်လဲရောက်အဖက်ကြီးပဲဆက်စားပြန်ဘာကြီးပဲကျန်အကြီးပဲကျန်မှအတော်အကြီးကြီးပဲကြံတယ်အဖက်လေးနည်းနည်းလောက်အဲသူတို့ဒါမျိုးမလုပ်ဘူးဘာလို့မဟုတ်လဲအစ်စ်တောင်းတာကိုယ်ကစားတာကောင်ပြောရလို့ပြင်သူတို့အကြီးပဲအစ်စ်တောင်းမှုတယ်အဖက်မတောင်းဘူးကိုယ်ကအကြီးကြီးပဲခတ်တော့လိုက်ပြီးတော့အဖက်ကြံတော့မှအတော်အဖက်တွေကြံတယ်ဟဲ့တော့ဒီကောင်လေးကအကြီးကြိုက်သလားမသိဘူးအဲဟုတ်တယ်လေသူ့အကြီးကောင်းတယ်ပြောပြီးတောက်လိုက်တာကိုအဲ့တည်းမှာသူကသူ့အရေးဟင်းရေကောင်းတယ်လို့ပြောတော့မှတမုတ်ထက်တယ်တမုတ်ထက်တဲ့တော့အဲ့တော့ဘာလုပ်တော့ဆိုရင်ဗာရီပဲစားအဖက်ကြီးပဲအရင်စားတယ်ပြီးတော့မှအဖက်တောင်းလို့ပြီးတော့မှဗာလဲအရေးကြီးပဲတောက်အာကုန်သွားအရေးကုန်သွားအဲ့တည်းမှာအရေးထက်တောင်းအသင်ပေးတာမလုပ်နဲ့အဲ့ဒါသခိုးလုံးကိုမတိတော့ကအဲ့လိုလုပ်ခဲ့တာตุเนกูเนตะแมมมงคลตะบวยตะแมสาชุตรงมาป่าล่ะไม่ป่าหูอัพพัจจิเวอะอิญเสยซาเดอมริมุบัตเลียหนุไลตาบ่ไอ้จะมาบาแท้อัพพัจจิ
နောက်တစ်ခါအရေးကြီးပဲတော့ဟာအရေးလေးကကောင်းလိုက်တာဆိုတော့နောက်ငါးစာလောက်တည်းရောက်တော့သူထဲမပြီးတော့အိုတရားတာမျိုးကြရည်တာခုနသီလသမာဓိပညာပြောတော့ကြီးငြိမ့်နေကြမောဟင်းကတောင်းရင်းနဲ့လေသီလပြက်မပြက်ပြန်ကြည့်ပါနှစ်ဦးသဘောတူစာချုပ်တဲ့အတိုင်းရော့300အင်း300တော်ပြီပေါ့မတောင်းနဲ့တောင်းလိုက်တဲ့နဲ့တစ်ပြိုင်နဲ့စီကံဖောက်သွားပြီဟာသီလပြက်သွားပြီဟာအရှင်ဘုရားတပည့်တို့သီလမပြက်အောင်ဘယ်လိုလုပ်မလဲသီလမပြက်အောင်ဘယ်လိုလုပ်လဲဆိုအစ်မတောင်းနဲ့ပေါ့မဟုတ်ဘူးဗျအစ်စ်ကအကျင့်ပါနေပြီအစ်စ်တောင်းတာအဲ့ဒါအစ်စ်လည်းတောင်းနေတယ်သီလလည်းမပြည့်ချင်ဘူးဘယ်လိုလုပ်မလဲရတယ်အစိုးကြီးကအေးအစ်စ်တော့တောင်းပါနော်ကြိုပြောအဲ့ကြတော့မှလည်းမောဟင်္ဂသေးကအစ်စ်အတွက်ရှော့ပြီးထဲမှာကံမဝိဇ္ဇံသဓမ္မောသသီလံဇီဝိတမုဒ္ဓမံကံမစေတနာကုသိုလ်ကံရှိရင်အကုသိုလ်တွေကင်းသည်ဝိဇ္ဇာပညာဉာဏ်ရှိရင်အဝိဇ္ဇာမောဟကင်းသည်ဓမ္မောသတမာတိနဲ့အချံအယံတမာတိဝရိယတတိရှိနေရင်စိတ်တွေရှင်းသည်သီလံဇီဝိတမုဒ္ဓမံတမံအာဇီဝခေါ်ဆိုရတဲ့မေခင်၈ပါးမှာပါတဲ့တမံဝါစာတမံကမဏတမင်အာဇီဝမေခင်၃ပါးသာရှိအဲ့ဒီပုဂ္ဂိုလ်စင်ကြယ်သွားပြီသီလသမာဓိပညာအဲ့ဒါမဂ်ကင်၃ပါးမဂ်ကင်၈ပါးလို့ခေါ်တယ်။အဲ့ဒါအရိယာမဂ်လို့ခေါ်တယ်။အရိယာမဉ္ဇဉ်ကြရင်ဆိုင်ရဆိုင်ရကိလေသာစင်ကြယ်တယ်။ဒီနေရာမှာစေတနာနဲ့ပတ်သက်ပြီးတော့ကံမံကိုစေတနာလို့ပဲထားကြ။အထာကရဆရာမြတ်ကြီးဖွင့်။ဒီနေရာမှာပြောလိုက်ချင်တာကစေတနာလို့ဖွင့်လိုက်တဲ့အတွက်ကြောင့်ကုသကံအကုသကံထဲလိုက်ပါဇံရခြင်းနဲ့စေတနာလို့ဒီညံရခြင်းနဲ့စေတနာလို့ဒီစေတနာကညံနေတွင်းရင်ညာနာတံပြုတ်ကံဖြစ်သည်ဇံနဲ့တွဲရင်ဇာနာတံပြုတ်ကံဖြစ်သည်ကံဤတက်တဲ့ဆိုရင်လည်းပဲကုသိုလ်ကံတော့ဖြစ်သေးသည်ကုလုတ်တဲ့ကံအရေးကြီးတယ်ကုလုတ်တဲ့ကံဆိုတာစင်ကြယ်တဲ့ကံရှိတယ်မစင်ကြယ်တဲ့ကံရှိတယ်ဟောဒီပုလိဘုထုဇင်းဆိုတော့လည်းခက်တာပဲအခုကုလုတ်ခဲ့သမျှလေးကိုအကောင်းကြီးပါပဲလို့အမှတ်ခံနိုင်တယ်လို့ရှိလားဟမ်မရှိဘူးလားဒါမြင်နောက်လုံအောင်မဲ့ဟာတွေကိုအကောင်းကြီးပဲလုတ်ပါတော့မယ်လို့အမှတ်ခံနိုင်တဲ့လူရှိလားဟမ်ဒါပြင်မကောင်းတာတွေလုတ်ကြအောင်မှာပေါ့ဟာတရားပွဲမှာတော့မေးမရဘူးဆိုဘယ်တော့မေးအောင်မလုပ်ခိုင်းကဲဒါမြင်တရားပွဲမှာရိတ်တာမေးမယ်ခိုင်းရိတ်တာဝင်ဘူးတယ်မို့လားကဲဒီလူတွေရိတ်တာဝင်နေတော့ခိုင်းတို့လာမေးမယ်နောက်ကျဖုံးဆက်တာဒီတန်ဝင်နေတဲ့အချိန်တရားထိုင်ရထလာတဲ့အချိန်အာအရင်တော့လုတ်ခဲ့တာတွေအကောင်းကြီးပါပဲလို့ပြောရဲလားဒါမြင့်ရိတ်တန်ကနေပြီးတော့အဲ့လိုမျိုးနောင်ရိတ်တန်ကထွက်လို့ရှိရင်အကောင်းကြီးပဲလုံမှာပဲလုတ်တော့မယ်လို့အမှတ်ခံရဲလားဟမ်လုံလုံပေါ့ကြည့်ပြရတဲ့မျက်နှာလေးအမှတ်ခံရဲတယ်ဆိုရင်လို့ရဲလားအရင်တော့လည်းမကောင်းတာတွေရောကောင်းတာတွေရောလုတ်တယ်နောင်လည်းမကောင်းတာတွေရောကောင်းတာတွေရောလုတ်ဖြစ်အောင်အေးတခုတော့ရှိတယ်တရားထိုင်နေတော့ဒါကြတော့ဗာဒီကြီးပဲလုံပါလေလုံရင်လည်းကောင်းတာကြီးပဲလုံတယ်ပြောရင်လည်းစိတ်ကူးတော့တရားထိုင်ရင်လည်းလေဖြစ်ပြောကြခံတရားထိုင်ရင်လည်းကောင်းတာကြီးပဲစိတ်ကူးလားဟိုနေရာလေးပြောလိုက်မိတယ်ဆုံးလာကြတဲ့ကျောင်းတကာတက္ကမကြီးမင်းကအန္တနာနာကျေးဇူးတော်ရှိသာနာပိုင်ဆရာတော်ကြီးဘုရားကြီးရတော်မှာအဲတက်ခွန်းဟုတ်တယ်တက်ခေါင်းပြဟိုနေရော့ထားတော့ရော့ယူသွားဆိုပြီးဆုံးလိုက်တာမြေတားကြည့်လို့ဆုံးလိုက်တာအဲတောင်းတယ်နောက်ရော့ဆရာကြီးရလဲခုနလေပင်ပနဲ့နေတော့မေးတာမမလို့ကောင်းတာတော့တော်ကောင်းတော့ပါပြီဗျာလို့အနာတွေဘာတွေကမရှိတော့ဆရာတော်ကြီးတို့မြေတားကြောင့်မို့အနာရောဂါတွေကင်းသွားပါပြီခင်ဗျာအတန်တော့အခုလိုအလုပ်နေနေတော့ရှိနေတာပါခုနည်းဆုံးစားရင်အတန်ကလည်းမထွက်စကားကလည်းပြောစရာတွေအများကြီးလုပ်စရာကင်စရာတွေနဲ့အဲတခါတခါမှလည်းစကားပြောမာလီလို့စက်တစ်ခုထွင်းနေလို့ရှားခြင်းလားအဲ့ဒီစက်မျိုးရှင်ကောင်းပါလားနှစ်ဖူးမှဖြစ်ဖြစ်နှစ်ရွက်မှဖြစ်ဖြစ်တက်ပြီးတော့လေတော်စပီကလေးတက်ထားလိုက်ကိုစိတ်ကူးတာတွေ
စိတ်ကူးလိုက်တာနဲ့အတန်ထွက်ကိုနှဖူးမှာအဲ့ဒါလေးတက်ပြီးအဲ့ဒီလေပင်စီးတဲ့ခေါင်းလေးနှဖူးစီးတဲ့ဟာလေးနဲ့စပီကာလေးတရားတက်ပြီးတော့ကိုမစကားမပြောနိုင်ဘူးတရားဟောရင်လည်းဘာမှမလုပ်ဘူးလေစိတ်ကူးပြီးအသာလေးနေလိုက်တာနဲ့အမေအတန်လေးတရားထွက်လို့မကောင်းလားကောင်းဟမ်တက်မလားကဲတရားနာတဲ့ပရိသတ်တွေတက်မလားအဲ့ဒါကျောင်းတက္ကမတယောက်ကပါပြောဆရာတော်တဲ့ဆရာတော်တို့ကတက်ရင်ဟုတ်တာပေါ့တဲ့တပည့်တော်သူလားတက်ရင်ဘေးလူတွေနဲ့အကုန်တက်အားမှာရံဖြစ်နေရမှာဖရာဟာဘာဖြစ်လို့ဘယ်သူများမကောင်းကြုံကြီးပဲတွေးနေထွင်ထွင်ပြရမလားကဲတရားနာတဲ့သူတွေထွင်ပြရမလားနိဗ္ဗာန်ရောက်ချင်လားအမှန်လည်းအာမရှိမောင်ငါအစ်စ်တောင်းညင်လားဟောဒါကြအလံကျဲတယ်ကဲအိုသူတော်ကောင်းလို့ကံမံဝိဇံစဓမ္မောစသီလံဇီဝိတမုဒ္ဓမံကိုကံကိုစေရနာလေးကိုကိုယုံစမ်းမှာကိုအားကိုစမ်းမှာကိုစင်ကြအောင်လေးစမ်းမှာဘသူတွေဘာပြောပြောပြန်ရင်းလေကိုပဝန်းချင်မှာတော့ကိုအသာဆုံးနေစိတ်ကောင်းစေရနာကောင်းဘသူနဲ့ဖြစ်ဖြစ်စိတ်ကောင်းစေရနာကောင်းကိုပြန်ရင်းလေသူများစိတ်ချမ်းသာအောင်လုပ်ပေးရတာလို့စိတ်ချမ်းသာတာသူတို့မရှိပါဘူးလေခိုင်းအစားကအစားပြောပါလားဘယ်နဲ့မရှိပါဘူးဆိုတော့စိတ်ကောင်းကိုပြန်ပြောသူများစိတ်ချမ်းသာအောင်လုပ်ပေးရတာလို့စိတ်ချမ်းသာတာလုပ်ပြန်ပြီဒီမရှိပါဘူးစိတ်ကောင်းကိုမရှိဘူးဖြစ်နေဦးမယ်အတိတ်ပဲကဲပြန်ပြောအစားကသူများစိတ်ချမ်းသာအောင်လုပ်ပေးရတာနော်စိတ်ချမ်းသာတာမရှိပါဘူးအဲ့ဒါလေးသာရွတ်စမ်းပါအဲ့ဒါတရားကျင့်တာပဲကမ္မဝိဇ္ဇံစံဓမ္မောစာသီလံဇီဝိတမုဒ္ဓမံကမ္မစေတနာကောင်းစိတ်ကောင်းအရေးကြီးပါသည်စိတ်ကောင်းရှိမှပညာဉာဏ်ပေါ်မယ်စိတ်ကောင်းရှိမှသမာဓိရှိမယ်စိတ်ကောင်းရှိမှသီလစင်ကြယ်မယ်စိတ်ကောင်းလေးအရေးကြီးတယ်စိတ်ကောင်းလေးအရေးကြီးတယ်အေဒီနာမိဇ္ဇံသုဇံတိနာဂုတ်ဒေနာတနေနာဝံအရွယ်မျိုးဆက်စီးပွားဥစ္စာရာထူးဂုံတိန်တို့ကြောင့်စိတ်ဆင်ကြယ်တယ်ဆိုတာမဟုတ်တရားရတယ်မဟုတ်တရားရတာဒီဒီလေးမျိုးကြောင့်ဒီလေးမျိုးမှာအဓိကနောက်၃မျိုးသီလတမာတိပညာကိုတရားလို့ခေါ်သည်အဲ့ဒီသီလတမာတိပညာတရားတွေညာအောင်ကံမလို့ခေါ်တဲ့စေတနာကောင်းလေးကပဒါနာအရေးကြီးစိတ်ကောင်းစေတနာကောင်းလေးမွေးဖို့အရေးကြီးတာတန်တမာဟိပန္တိတော်ပောတော်တန်ပတံအတ္တအထမတနောယောနိတော်ဝိစီနေဓမ္မေဧဝံတထဝိသုဇတိတန်တမာဟိတတမံဧဝအဲ့ဒါကြောင့်တန်လျင်သီလတမာတိပညာရှိမှကိလေသာကင်းကွာနိဗ္ဗာန်ကိုရောက်မယ်သီလတမာတိပညာရှိဖို့ကလည်းကမ္မံစစေရနာစေရနာကောင်းလေးရှိရတယ်ဒါလေးရှိရလုတ်သည်မြအကောင်ပြောသည်မြအကောင်စိတ်ကူးသည်မြအကောင်ဖြစ်အောင်စေတနာကောင်းလေးကိုမွေးဧတေနမိဇ္ဇံပုဇ္ဇံတိအဲ့ဒါကြောင့်မယ်အဲ့ဒါကြောင့်မယ်တတ္တဝါတွေစင်ကြတာတတ္တမဟိအဲ့ဒါကြောင့်အဲ့ဒါကြောင့်သာလျင်ပန္တိတော်ပေါ်တော်ပညာရှိတဲ့ပုဂ္ဂိုလ်သည်တံပတ်တံအထမတနောမိမိရဲ့အကျိုးစီးပွားအစစ်ချမ်းသာအစစ်ကိုပညာဉာဏ်မျှော်ရှုတွေးမြင်သည်ဖြစ်၍ကိုချမ်းသာကိုကျင့်စရာကတရားတွေခုလိုအများကြီးဆရာတော်တန်ဃာတော်တွေသိတယ်လို့ကိုမမသိပဲကိုမမသိပဲနိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်သီလသမာဓိပညာကြီးတနည်းပြောရင်စိတ်ကောင်းမွေတာပဲစိတ်ကောင်းတာမျိုးစံတာနိဗ္ဗာန်ရောက်မှလောက်ခြင်းစိတ်ကောင်းမွေစိတ်ကောင်းနေတာထားအဲ့ဒီစိတ်ကောင်းထားတာဒီသာလျင်လူချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာအခုလဲချမ်းသာနောင်လဲချမ်းသာအမြဲချမ်းသာတဲ့အကျိုးပေးတယ်လို့မြင်တဲ့ပညာရှိသည်ကိုယ့်အကျိုးစီးပွားကိုတကယ်မြင်သည်ရှိသောတကယ်ပြောင်းမြင်သည်ဖြစ်၍ယောနိသောဝိစီနေဓမ္မဧဝံတထဝိသုဇတိဓမ္မတရားတော်မြတ်ကိုယောနိသောသင်သောအကြောင်းအဖြစ်ပညာဉာဏ်ဆင်ရင်၍စောစောကတရား၄မျိုးနဲ့ဝိစီနေဆင်ရင်ရ၏အမြဲတမ်းကွက်ကိုဆင်ရင်သည်မလုပ်နေတာဓမ္မလားအဓမ္မလားစေတနာဆိုးနေတာစေတနာကောင်းနေတာစေတနာကောင်းမဲ့မွေးမယ်စေတနာကောင်းမွေးရင်သီလတွေကောင်းလာမယ်တမာတိတွေကောင်းလာမယ်ပညာတွေကောင်းလာမယ်စေတနာကောင်းဖို့အရေးကြီးအန်စီယာကောင်းလာဂျုံဝါဆောင်းလာတွေအများကြီးဒီကြောင်းတိုက်မှာလည်းဒီလိုပဲနေမှာပါ
ေတုံအကြောင်းမှလည်းဒီလိုပဲနေမှာဟိုးမန်းလေးစကိုင်းလေးဒီတိုင်းပဲအန်စီယံကောင်းတဲ့အကြောင်းတကားတော့မှားတယ်သူစကိုင်းတောင်ရငေတုံးကမှတ်မိထားတယ်သိနေတယ်ငေတုံးကဘာရှိမှာခုနှစ်တည်းရှိနေကိုတင်အရွယ်ကလေးအကြောင်းကျောင်းကြီးတွေလာလာဆောက်လိုက်ကြတာစကိုင်းတောင်ဘုံမှာဟာကျောင်းကြီးသုံးထပ်ကျောင်းကြီးဟာဟိနေတာလေဟာနှစ်ထပ်ကျောင်းကြီးဟိနေတာပဲတန်ခါတော်တွေတင်းသုံးဖို့ပြောလိုက်တာအမလီအဲ့ဒီတကားကြီးကသူနေတော့အင်းစုပ်ကလေးနဲ့နေတာတန်ခါတော်တွေအတွက်သာကျောင်းကြီးကိုကောင်းကြီးလာဆောက်တာလေကဲအန်စီယံကောင်းလောကမှာအဲ့လိုတရားတရားရှိတဲ့သူကလည်းရှိသေးဖခင်လက်ထက်ကလည်းရှိသေးဒီကျောင်းတိုက်ကြီးလည်းအဲ့လိုဆောက်ခဲ့ကြမှာပဲဒီလောက်ကျောင်းကောင်းကြီးတွေကိုနေတဲ့အိမ်ထက်ကြီးသေးကဲဒသမဟိပန္နိတောပောတောတံပတံအတ္တမတ္တနောယောနိတောဝိစီနေဓမ္မေဧဝံတထဝိသုဇတိဓမ္မဆိုတဲ့တရားနေရာတိုင်းမှာရှိသည်အမြဲတမ်းစိတ်ကောင်းလေးယောနိတောမန္တိကာရပညာဉာဏ်ရှင်ပြီဆင်ញင်လိုက်စမ်းမဒါရီပုတ်တော်ဝပညာယသီလေနဥပသမေနသာယောပိပါရင်ကတော်ဘိက္ခုဧတံဝပရမောတိယအဲ့ဒီနတ်သားကရှောက်ပါတယ်ဟောဒီကြောင့်တိုက်ကြီးမှလည်းအရှင်သာရိပုတ္တမထေရမြတ်ကြီးသတင်းသုံးပါတယ်ဗျာအရှင်သာရိပုတ္တမထေရမြတ်ကြီးလို့ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လည်းသတင်းသုံးတယ်အရှင်သာရိပုတ္တမထေရမြတ်ကြီးကပညာယောတမာတိယောသီလံပြည့်စုံစင်ကြလိုက်တာဗျာဟုတ်ဒီတန်တရာတစ်ဖက်ကန်းကနေပြီးတော့နိဗ္ဗာန်နိဂုတ်တစ်ဖက်ကန်းကိုရောက်သွားပြီဗျာအဲ့ဒါလိုပဲဟောဒီကြောင့်လိုက်ကြီးကိုသတင်းသုံးနေတဲ့ဣတိတန်ကနိတိဝိတံအမြတ်တရားကိုရှာမိနေတဲ့ကိုကြီးဦးစင်ဆရာတော်တန်ကတော့အရှင်မြတ်တချိန်ချင်းတနည်းနေတော့နိဗ္ဗာန်ကိုစံဝင်ရမှာပဲတပည့်တော်ဖြစ်ကြီးညိုလိုက်တာဗျာတဲ့ကြီးညိုလို့ပီတိဖြစ်လိုက်တာဗျာတဲ့နတ်သားကတရားမမေးဘဲနဲ့သူပီတိဖြစ်တာလာပြောတာအေးတို့လေအပြစ်ပြောရင်ပြောဖို့တရားမဟောဘဲနဲ့ဒီကြောင်းတိုက်ကြီးကိုဘာဖြစ်တာလားပြောတာပီတိဖြစ်တာလားပြောတာဖယားလည်းသတင်းသုံးတယ်တရားလည်းသတင်းသုံးတယ်တန်ခါလည်းသတင်းသုံးတယ်ဒီလိုကြောင်းတိုက်ကြီးနေရာကိုအာယုံပြုတ်ကြည့်တယ်ဘလို့အရာလားရှိဟုတ်လားပီတိဖြစ်လွန်လိုက်တာပီတိဖြစ်လွန်လို့ပါလေနတ်သားကအဲ့လိုလာလျှောက်တယ်လေပြောရင်အဲ့ဒါအရှင်အနန္တမထေရမြတ်ကလည်းလက်အုပ်လေးချီပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားဘုရားပြုတော့တခုနောက်ရှောက်ခွင့်ပြုတော်မူပါဘုရားဆိုတော့ဘုန်းတော်ကြီးမြတ်စွာဘုရားကစိတ်စိတ်လေးခွင့်ပြုညာလာတဲ့နတ်သားကအနာရဘိနတ်သားကြီးမဟုတ်ဘူးလားဘုရားဟောအနာရဘိတထေးကြီးကလွန်သွားပြီကွယ်လွန်သွားပြီအဲ့ဒါအရှင်အနန္တကညာကနတ်သားတပန်းလာပြီဒီကြောင့်လိုက်ဒီအကြောင်းကိုပြောပြီးပီတိဖြစ်လွန်လို့ပါဘုရားဆိုဘသူလို့ကောက်ချက်ချအနာရဘိန်တထေကြီးလိုကောက်ချက်ချတာအဲ့ဒီမှာနေဘုရားရှင်ကိုတော်မြတ်ကြီးဩငါရှင်အနန္တတွေ့မှန်းစားတဲ့နေရာမှာတည်ပြီးတော့ပညာဉာဏ်ကြီးတာလေတဲ့သင်မှန်းတဲ့အတိုင်းဟုတ်တယ်ညာလာတော့တာအနာရဘိန်ကျောင်းတကာကြီးကျောင်းတကာကြီးနတ်သားဖြစ်ပြီးတော့သူ့ကျောင်းသူ့ပြန်ကြည့်ပီတိဖြစ်နေတာကိုလုတ်တဲ့အလုတ်လည်းပီတိဖြစ်နေတယ်ကိုလူခဲ့တာလည်းပီတိဖြစ်နေတယ်ဓာရီကိုလွန်ပြီးတော့ဘုရားတရားတန်ခါကိုအာယုံပြုပြီးပါဖြစ်ပီတိဖြစ်ကျောင်းလေးဘာလို့လူဘူးလားဟမ်ဘုံ930ပဲလူလူပြောတာအခုမှအတန်ကျဲလားဘာဖြစ်လူကြလူကြကျောင်းလူတွေအတွေ့ကျောင်းဘုဟိုကိုကျောင်းကိုလူဘူးအဲ့လိုပြောတာမဟုတ်ဘူးတော့အနန္တဘိတထေကြီးပီတိဖြစ်တယ်လို့ဖြစ်လို့မရဘူးလားပီတိဖြစ်အောင်ကိုလှုပ်ယူရင်ကိုရတယ်စီဝါဖြစ်အောင်ကိုလှုပ်ယူရင်ကိုရဖို့ကမလွယ်ဘူးကံနေရပါသေးတယ်လေပီတိဖြစ်အောင်ကြတော့ကိုလှုပ်ယူရင်ကိုမရဘူးလားရတယ်ကဲကိုလည်းတက်နိုင်သလားတက်ခက်တဲလေးကြောင်းဖြစ်ဖြစ်သင်္ကန်းကြောင်းလေးဖြစ်ဖြစ်လှုပ်ဖို့လှုပ်ဘူးလားကြောင်းလေးပါလေလှုပ်ဘူးလားတယောက်တစ်ထက်တလုံးလှူတာလားစုပေါင်းလှူတာလားဘာလှူလို့ဟေ့ချမ်းချမ်းသာသာနေလို့ရလားတခုပဲကွာမှာပေါ့ကိုကိုယ်တိုင်ကြောင်းတလုံးလှူရင်တော့ခြံနဲ့ဝင်းနဲ့တိုက်နဲ့တာနဲ့တလုံးနဲ့နေလို့ရတာပေါ့စုပေါင်းလှူရင်တော့လေနတ်ပြည်တော့ရောက်မှာပေါ့တချို့ကလာလာမိတယ်အရှင်ဖေတပည့်တော်တို့လေကြောင်းလူတာပဲဗျာတပည့်တော်တို့ကြတော့ဘာလို့တန်းရနဲ့စုနေရတာတုံးနေကဲပြောလိုက်တယ်နင်တို့လူတုံးကဟင်လို့တကြောင်းလေးကိုကိုတယောက်ထဲလူတာလားစုပေါင်းလူတာဟာအရှင်ဖေတကြောင်းနဲ့မတက်နိုင်သေးဘူးလေစုလူကတော့ဟောတယ်အေးစုလူရင်နင်းဘလို့နေရမှာအော်စေတနာအရေးကြီးပါတယ်အ ਨੇ အညာကမဆိုင်ပါဘူး
ကိုစေရနာအရေးကြီးတယ်ကိုတိလသမารိပညာကအရေးကြီးပါတယ်ပီတိဖြစ်လွန်းလို့ပါတဲ့ဘယ်သူပြောနေတာဟမ်ပြီးပါလေရောဟောရမောတာအစကပြောင်းဦးစေကြည်နာပြောနေတာဒီလိုကြောင်းတိုက်ကြီးမှလာတရားခေါ်တာတာဒီလိုဆရာတော်တွေကိုကြည်ညိုရတာဒီလိုဆရာသမားမျိုးတွေသတင်းသုံးတဲ့အကြောင်းကိုအာရုံပြုရတာပီတိဖြစ်လွန်းလို့ကိုပြောပါတယ်ဆိုမှဘယ်ကနာသာလားမောရာကိုဗစ်နဲ့တမ်းမြန်မြန်ဖြစ်ရတော့မလို့ကြားမယ်ကဲနတ်သားလာပြောတော့ပီတိမဖြစ်ဘူးလားဖြစ်ဘသူပီတိဖြစ်တပည့်တော်တို့တရားနာတဲ့သူတွေလည်းကိုကြောင်းလူထားတာပြန်အာယုံပြုပြီးပီတိဖြစ်ပါတယ်ဖရာအဲ့လိုလုပ်အောင်ပေါ့ဒီကြောင်းတိုက်ကြီးကိုကြည်ညိုမိခိုးထားတဲ့တရားဓမ္မတွေမပါဘူးလားဆွမ်းသင်္ကန်းကြောင်းစိတ်ပစ္စည်းလေးပါတခါတွေမပါဘူးလားပီတိမဖြစ်ဘူးလားခုသူများပြောမှဖြစ်သူတို့ပီတိဘယ်သူဖြစ်တုံးဆိုအနာတပိန်ဒါလာအောင်မအနာတပိန်ပဲဖြစ်တယ်သူတို့မဖြစ်ဘူးဗောလေအတဏ္ဍာလုံးလုံးတတ်နိုင်ရောကဲတဏှာကြီးပြည်ပြီးကြည်နဲ့တော့ဟုတ်မလားဘာဖြစ်လုံးလို့ပီတိမဖြစ်ဘူးလားဖြစ်လားဟုတ်ကြည့်တရားပွဲသိမ့်မှဖြစ်ပါတယ်ဖရားရဲ့အတန်ကျဲတလွေးစီဝဲဟိခနေညာဟောရတာဟောတရားပွဲသိမ့်လိုက်လို့ဖြစ်တာလားအေးသာသနာရှိတုံးလူခွင့်ရတဲ့အကြောင်းသာသနာရှိတုံးလူခွင့်ရတဲ့ဆွမ်းသင်္ကန်းကြောင်းစီသာသနာမရှိဘလို့မမြအောင်ပရိယတ်ဒီစာသင်တိုင်းပရိယတ်ဒီဝန်ဆောင်သာသနာမကွယ်မပြောက်အောင်ဆောင်ရွက်နေတဲ့အရှင်မြတ်ပူဇော်ရတာဘလို့ရတာရှိကိုကြောင့်ကိုအာယုံပြုကိုယဟန်တန်ခါလေးကိုအာယုံပြုကိုဗျာတရားတန်ခါကိုကိုအာယုံပြုနေဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိတန်ခါနုဒ္ဓတိဖြစ်ပြီးတော့ပီတိတွေဖြစ်ပါလေအဲ့ဒီပီတိကနေပြီးတော့ဇံဘက်ပဲသွားမလားညံဘက်ပဲသွားမလားကြိုက်ရသွားလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလည်းရတယ်နိဗ္ဗာန်ချမ်းသာလည်းရတယ်အဲ့ဒါစိတ်ကောင်းရှိပြီးတော့တရားနာတရားနာတော့အတိတို့ဒီအတိတရားနဲ့မိမိတို့မှာပီတိဖြစ်စရာကဒီလိုပါလားလို့စီးပွားရှာတဲ့ထက်ရှာတာထက်စတဲ့တဖို့ပီတိတွေတိုးအောင်ရှာဖွေနိုင်တဲ့ဖြင့်မခက်ပါဘူးအကြောင်းအာယုံပြုပါဘုရားတရားတန်ခါအာယုံပြုပါအာယုံပြုပြီးတော့ပီတိတွေဖြစ်ဘေးကပ္ပအန္တရာယ်အနောက်ရှက်ခြင်းအခက်ခဲမှန်တယ်များကြော်လွားပြီးလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာနိဗ္ဗာန်ချမ်းသာယခုမျက်မှောက်ပါတဲ့ရရှိစံစားခံစားနိုင်တဲ့နိဗ္ဗာန်ဆံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းရှင်ကျင်းတက်တဲ့ကျောင်းဆက်ရေအောင်စားတာကိုပြောခဲ့တဲ့ဒီမူကူပါညာက
long, so the great Paitan, Leon Pong, Sian the Maha, Suyong, you hung me up. The young lady sat tongue grega. You go chain tie off. Pound me, Peter, good to the Pugajari, Sunday, and John C. Pissi Niva, the God of Mario, did the Chaja pay Peter. Namina Gonga, only got it, the Sindaga, Pure be valley, the Rudy Jan, young Lavalin. The Janame Debbie of Paper. The Rudy young Lavaline, young Lady Bogurio, young Lady Bogurio, song Lady Boguri Ruba, Tandu Tanya Yazi Lure singing, Yez Don Cha, Amya, be with Jack Bagunzu, a shin yap here. The other be don't do the other Nado go. ชิญโยล้วยละกองชิญโยล้วยละกองยรณาต้องบ้าโกยรณาต้องบ้าโกชิญโยล้วยละกองชิญโยล้วยละกองนายบังโกนายบังโกยีมันล้วยยีมันล้วยยะเนยะคุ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 ย
ူစားသူသောဘွဲအားဖြင့်တရားအလူပြေလူကြပါကုန်၏ယူကြပါကုန်၏တရားအလူဘွဲ၌ရဏဂုံသီလတို့ကိုသောက်တည်ပြေလျင်မွန်မြတ်လာစွာတော်သင်္ကန်းပရိခရာအစာရှိသည်တို့ကိုလူတန်းကြပါကုန်၏ရဏဂုံသီလတို့ကိုသောက်တည်ပြေလျင်တရားမန္တအလူပန်းမန္တအလူနေရာထိုင်ခြင်းအလူနေရာစီမီအလူအတန်ချက်ဆက်အလူရုံမြင်တန်ကြားအလူမော်တော်ယဉ်အလူစက်သုံးစီအလူအစားအသောက်အလူအောက်ရည်သုံးရည်အလူဖြော်ရည်အလူဖိတ်စာအလူတို့ကိုလူတန်းညပါကုန်၏ဝေယဝတ်စံတို့ကိုလူလီသေးမရှိအောင်ဆောင်ရွက်ကြပါကုန်၏အရှင်မြတ်ဖျားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအစူးစူးတို့၏အဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်တော်မိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အန်၎င်းအထူးအားဖြင့်ဒီကျောင်းတိုက်ကြီးကိုစတင်တည်ထောင်၍သာသနာတော်ကိုပြုစုထောက်ပံ့ကုန်တော်ပုဂ္ဂိုလ်မြတ်တို့အား၎င်းပုဂ္ဂိုလ်မြတ်တို့အား၎င်းကိုဆောင်နံကိုဆောင်နံအိမ်ဆောင်နံအိမ်ဆောင်နံကျောင်းဆောင်နံဆီတော်ဆောင်နံဆီတော်ဆောင်နံရက်ွယ်ဆောင်နံရက်ွယ်ဆောင်နံမျိုးဆောင်နံမျိုးဆောင်နံသာသနာတော်ဆောင်နံသာသနာတော်ဆောင်နံကြာမင်းကြာမင်းယမမင်းယမမင်းသိရှင်မင်းသိရှင်မင်းမောနတ်သာလီနတ်တာမြေနတ်တာအစရှိသောနမျက်နကောင်နတ်ပေါင်းတို့နေအာလုံးသောပရိသတ်တို့အာဝမ်းမြောက်ဝမ်းသာအမြတ်အမြတ်အမြတ်ဟူ၍ဘေးဝင်နှပါကုန်၏အမြတ်ဝေသောခဏ၌သောအခဲ့ပြီးသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသ
သာဓုဟူ၍ခေါ်ဆိုနိုင်ပြီလျင်ထတူထမြာအကျိုးရပြီလျင်ကိုယ်စိတ်နှဖျားချမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအမြာအမြာအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြာအမြာအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြာအမြာအမြာယူတော်မူကြကုန်သောအားလူအားအားလူကျေးဇူးတော်ရှင်တန်နာပိုင်ဆရာတော်ကြီးနဲ့တို့ကယန္တန်ကများရှင်သာမဏေများသာသနာ့တော်ဝင်သီလရှင်များကျောင်းတိုက်ကြီးကိုဆောင်လျှောက်ကြတော်သူတော်ကောင်းများစီရီတော်ကိုဆောင်လျှောက်ကြတော်သူတော်ကောင်းများတရားပွဲလူရှင်များတရားနာပရိသတ်များဒီကုသိုလ်နဲ့ဆက်ပြီးတော့ပါဝင်ရတဲ့နတ်မြတ်နတ်ကောင်းများအပေါင်းမြင်အပ်မမြင်အပ်အလုံးသောပရိသတ်တို့ကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေ။